ဖျားတရားတန်ခါယရဏမြတ်သုံးပါးတို့အားတရားယုကျိုးလက်ဆောင်မှုရွေးရှိကိုပူဇော်ဖူးမြော်မှန်လျှော့ကရောလိုက်ကြရခြင်းတိဟုသောပူဇော်ဝန္တာပနာမကောင်းမှုကုသိုလ်ကံစေရနာဖျားဖျားတို့ကြောင့်အနိဋ္ဌဗေဒံယမန်ခတ်သိမ့်ဘဝဘဝတိုင်းကင်းလွန်ငြိမ်းကြကုန်သည်သာဖြစ်၍မိမိတို့အလိုရှိအပ်တောင်းတအပ်သောသုတုစုမြတ်အပေါင်းနှင့်ပြည့်စုံကြကုန်ပြီလျှင် အရိယာသခင်သူတော်ရှင်တို့တည်ဆွမ်းနိုင်သောဒုက္ခဒမှုတရားနိရောဓမဂ္ဂသစ္စာလေးပါးမြတ်တရားကိုပိုင်းခြားထင်ထင်သိမြင်နိုင်ကြကုန်ပြီလျှင်အဆုံးဆုံးဘဝနောင်ကာလ၌ဖရာအရိယာသူတော်ကောင်းတို့ကိန့်ဝတ်ပျော်စံရာမှန်ပြီနိဗ္ဗာန်သို့လွယ်ကူသောအကျင့်ထက်မြက်သောအသိဉာဏ်ထက်သန်သောဝိရိယတို့ဖြင့် ရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြသောသူတော်ကောင်းသူများလောင်းတို့ဖြစ်ကြပါစေ။အဟံဗန္တိတိတရဏိနာသဟပင်စသီလံဓမ္မယာစာမိအနုဂဟံကတ္တဝါသီလံဒေထမေဗန္တိ ဒုတိယံပိတတိယံပိအဟံဗန္တိတိတရဏိနာသဟပင်စသီလံဓမ္မယာစာမိအနုဂဟံကတ္တဝါသီလံဒေထမေဗန္တိယမဟံဝရာမိတံဝရေထ နမောတတ္တဗဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တ။ဗုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိသံဃံတရဏံဂစ္ဆာမိ။ဒုတိယံပိဗုဒ္ဓံတရဏံဂစ္ဆာမိဒုတိယံပိဓမ္မံတရဏံဂစ္ဆာမိဒုတိယံပိသံဃံတရဏံဂစ္ဆာမိ။ Tadiyambi Bhodhan Dharanan Gisami, Tadiyambi Dhamman Dharanan Gisami, Tadiyambi Dhangan Dharanan Gisami. Tidharana Ghanan Vri Bhodhan, Panadi Bhada Viramani Dekha Vrandamadi Yami. Adena dana viramani dekha brandamadhi yami. Kamedu maisa sara viramani dekha brandamadhi yami. Muda vada viramani dekha brandamadhi yami. Tura mireya misa bhamadha chana viramani dekha brandamadhi yami. Idami bonya adawa kaya vahan hodu. Idami dila neibhanada pisayo hodu. Tidharani na daha pinsa dilan darugan gadawa dhamma abhamadhi na dambadita.
လုံးမလိုက်ဆိုလိုက်ပါဦးတန်ဂတ္တာဒေမာနိဗ္ဗာနတ္တပိစယောဟောတုတန်ဃာတော်အပေါင်းအားတန်ဃာကုန်ကိုရည်မှန်၍လူတန်းပါဤအရှင်မြတ်ဗျာဤကောင်းမှုသည်ဒုက္ခခတ်သိမ်းချုပ်ငြိမ်းရမှန်မြတ်နိဗ္ဗာန်ဤရရာရကြောင်းအာကောင်းသောအထောက်အပံ့ဖြစ်ပါစေသာအရှင်မြတ်ဗျာသာဓုသာဓုသာဓုသာကကြသာအော်ဘယ်နှယောက်ရှိတာသာနီယာဟောပါဗျာမိမလေးနှယောက်ရှိတာအော်အော်哦好的好的哎呀哎呀啦干了呀啦သာဓုသာဓုသာဓုကြတော့ကဲရေစက်မချခင်တရားလေးနည်းနည်းနားကြအောင်နော်ကဲဒီနေ့သာသနာတော်နေ့2563ခုနှစ်ကောဇာတက္ကရ1382ခုနှစ်နေုံလဇန်10ရက်နေ့မှာဓမ္မရရဝါစုကျောင်းတိုက်သို့လာရောက်ပြီးတော့ကျောင်းတိုက်မှာတရင်သုံးညတဲ့စာချစာသင်တန်ဃာတော်ရှင်သူမြတ်တို့အားအာယုံစွမ်းနေစွမ်းဆက်ကပ်လူရန်ညတဲ့အလူရှင်မိသားစုများကမန္တလေးမြို့ပြည်ကြီးတကွန်မြို့နယ်ဆက်မှုတက်မှနေထိုင်ကြတဲ့ဥစိန်ကင်းဒေါ်တင်ကြီးမိသားစုတို့မှဓမ္မကြီးဒေါ်တင်ကြီးရဲ့89နှစ်ပြည့်မွေးနေ့အဖြစ်နဲ့ကျောင်းတိုက်မှာတရင်သုံးကြတဲ့တန်ဃာတော်ရှင်သူမြတ်တို့ဟာတန်ဃာကုံကိုရည်မှန်းပြီးသာသနာတော်အရှိခန့်တည်တံ့ပြန်ပွားဖို့ရန်ရည်စိတ်တန်ပြီးတော့အာယုံစွမ်းနေစွမ်းဆက်ကလူရန်ပြီးကုသိုလ်ကောင်းမှုတို့ကိုပြုလုပ်ကြတာတဲ့တို့သူတော်စင်များဘဝခန္ဓာတစ်ခုရကြတဲ့အလုံးသောပုဂ္ဂိုလ်များသူရောကိုရောလောကကြီးမှာနေကြရင်နဲ့တရက်ကုန်သွားလိုက်တစ်ပတ်ကုန်သွားလိုက်တစ်နှစ်ကုန်သွားလိုက်နဲ့တစ်ဖြည်းဖြည်းနဲ့အသက်တွေကြီးကြီးသွားကြတာမရှိဘူးလားရှိတယ်အလုံးသောပုဂ္ဂိုလ်များသည်အဲ့ရမျိုးအသက်ရွယ်တွေကြီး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 ပြီးတော့နောက်ဆုံးတော့မှလည်းပဲလူသားရဲ့ဘဝဟာတေဆုံးခြင်းနဲ့ပဲဆုံးသက်တာတဲ့။ဘာနဲ့ဆုံးသက်တေဆုံးခြင်းနဲ့ဆုံးသက်တာ။အဲ့ဒါကြောင့်မို့ဒီတေဆုံးခြင်းဆိုတဲ့နောက်ဆုံးကိုမရောက်ခင်သာသနာဝန်ထမ်းဖြစ်လည်းပဲတတ်နိုင်သမျှဦးဇင်းတို့သာသနာဝန်ထမ်းကတော့အဓိကအနေနဲ့ဖျားသာသနာမကွဲအောင်မပြောက်အောင်နဲ့ကိုယ်ကိုယ်တိုင်တရားဓုတရားမြတ်လေးတွေရအောင်မရရင်တောင်မှအနည်းဆက်ဆုံးပါရမီဖြည့်နိုင်အောင်ကြိုးစားကြရတာမရှိဘူးလားရှိတယ်အဲအဲ့ဒီလုပ်ငန်းလေးတွေလုပ်ကြရတာခုဦးဇင်းတို့သာသနာပေါင်ရောက်ပြီးတော့ဦးဇင်းတို့လည်းကလေးအရွယ်ကရောက်ကြရတာကိုနှစ်သားကရောက်ပြီးတော့ခုအသက52နှစ်ဆိုတော့သာသနာပေါင်ရောက်တာ43နှစ်ရှိသွားပြီနော်အဲ့ဒီ43နှစ်အတွင်းပထမစာသင်တိုက်နေကြတယ်ပြီးသွားတော့စာချဘုန်းကြီးဘဝပြီးသွားတော့ကျောင်းနိုင်ဘုန်းကြီးဘဝဆိုအသက်40လောက်ကစပြီးတော့ဦးဇင်းတို့ကျောင်းစပြီးထိုင်ခဲ့ကြတာပါเนาะကျောင်းစထိုင်ပြီးတော့ကျောင်းတိုက်လေးတွေ
တီထောင်လာတာဦးစင်းက3တိုက်တီထောင်လာတာရှိတယ်ဒီကျောင်းတိုက်ကတော့ပထမဦးဆုံးတီထောင်တဲ့ကျောင်းတိုက်နော်အဲဒီထဲမှာကျောင်းမြေနေရာလူတန်းပေးတဲ့ဆရာတော်ကြီးရှိတယ်ဆရာတော်ဦးဇေယဆိုတော့ဦးစင်းတို့ဆရာတော်ကြီးတစ်ပါးရှိအဲ့ဒီဆရာတော်ကြီးကနေပြီးတော့ဒီကျောင်းမြေနေရာကိုသူကအဲလူတန်းတာပေါ့နော်အဲဘာမှငွေကြေးမယူဘဲနဲ့ရှင်ဘုရားစာသင်တိုက်တီထောင်ခြင်းနဲ့ဆိုရင်လိုက်ကြည့်ဘုရားအဲရှင်မယားသဘောကျရင်တပည့်တော်မြေနေရာလှူပေးမယ်ဆိုအဲ့ဒါနဲ့လိုက်ပြီးကြည့်ကြတော့ဒီကျောင်းနေရာတို့ဒီပတ်ဝန်းကျင်အလုံးလုံးကရေပြင်ကြီးပေါ့ငကိုယ်တော့ကတော့နော်အဲရေပြင်ကြီးရှိတာဆိုတော့ကျောင်းကဆရာတော်နေတဲ့တကြောင်းနဲ့ပဲရှိတယ်အဲ့လိုဆိုကျန်တဲ့နေရာရေပြင်ဆိုတော့ဦးစင်းတို့ကြည့်ပြီးတော့ကဲဘာပဲပြောပြောဒီနေရာလေးကတော့တိတ်ဆိတ်တယ်စာသင်တိုက်ဆိုတော့ကိုရင်ငယ်လေးတွေနဲ့နေကြရတော့မြို့ထဲမှာနေရင်အုတ်ချုပ်ရေပိုးပြီးတော့ခတ်တယ်ဒီနေရာလေးကတော့အကောင်းဆုံးဖြစ်မယ်ဆိုဦးစင်းတို့လက်ခံလိုက်ပြီးတော့အဲ့ဒါကြောင်းတကြောင်းတကြောင်းနဲ့လာပြီးတော့ဆောက်ကြရင်းနဲ့ဒါဒီနှစ်တော့အရင်နှစ်ကစပြီးကြောင်းနေပြည့်သွားကြတော့နော်အဲပြည့်သွားပြီးတော့ခုတော့ဒါတန်ခါအားလည်းပဲအဲ400ဝန်းကျင်ထိရောက်သွားပြီးတော့ဖြည်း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 နဲ့စာသင်တိုက်တီထောင်းလာတာဒီနှစ်ဆိုရင်ဦးစင်းတို့6နှစ်ပြည့်တာနော်ဘယ်နှစ်နှစ်ပြည့်တာ6နှစ်ပြည့်တာအဲ့ဒီ6နှစ်ကြားထဲမှာကိုရင်လေးတွေလက်ခံပြီးတော့တာမဏေကျော်စမဝဲကိုအဓိကထားပြီးတော့ဒီเจ้าကပြုစုပြုထောင်ပေးတာဆိုတော့တာမဏေကျော်တစ်ပါးဖြစ်ဖို့ရာကမလွယ်ဘူးပေါ့တော်တော်ခရင်နဲ့စမဝဲနော်ကိုရင်ငယ်ဖြစ်ပေမဲ့ပိဋကတ်တပုံပြီးရနော်နောက်ဝီနီးပိဋကတ်တပုံပြီးတယ်လို့တစ်ဖက်ကလည်းအင်္ဂုတ္တ17ကျမ်းပြီးရတစ်ဖက်ကလည်းဓမ္မပရထကရပထမအုပ်ဒုတိယအုပ်ပြီးရနောက်အခြေခံတရာတင့်ညို့ပြီးရတော့စမျက်နာ9000လောက်ကြက်နိုင်မနိုင်နဲ့ကိုရင်မအဲ့ဒီစမဝဲပြီးကြတာဆိုအဲ့ဒီကွင်လေးတွေတာဦးဇင်းတို့6နှစ်အတွင်း80ကျော်ပြီးသွားကြရင်နော်အဲ80ကျော်ပြီးသွားကြတော့ဒါတွေကတစ်ချိန်ကြရင်တိပိဋကလောင်းလျာတိပိဋကဆရာတော်ကြီးတွေလောင်းလျာအဲစာချဆရာတော်လောင်းလျာဓမ္မကတိကလောင်းလျာနိုင်ငံညာသာသနာပြုမဲ့ပုဂ္ဂိုလ်လောင်းလျာတွေဒါဖြစ်လာကြမှာနော်အဲဖြစ်လာကြအောင်ဆိုအဲ့ဒီလုပ်ငန်းကိုအဓိကထားပြီးတော့အဲပြုစုပြုထောင်ပေးတာနော်သာသနာတော်မှာကြည့်ရင်တော့လူထွက်ကြတာတွေလည်းများတယ်လူဝစ်ကြတာတွေလည်းများကြတယ်လူလည်းပဲတော်တော်ထွက်ကြတယ်နော်အဲဝစ်ကြတဲ့နေရာမှာလည်းပဲအားကျစရာကောင်းတာလေးတွေမနေ့ကဦးစင်းတို့စီလာပြီးတော့ကွင်လေးတစ်ပါးလာပြီးတော့ပို့တာနော်ကွင်ကဒီနှစ်စမဝဲ10တန်းမှာဂုံတုလေးပါတာနော်အဲလေးပါတာနဲ့အောင်ပြီးတော့အဲရှစ်ဆက်ပြီးတော့လူစားနဲ့ပတ်သက်လို့မသိဉေတော့ဘုရားတဲ့တပည့်တော်တသက်လုံးဘက်မှာဖြစ်ပါတယ်ဆိုပြီးတော့မနေ့ကကွင်လေးတစ်ပါးလာဝဲတယ်နော်အဲလေးပါတာနဲ့အဲဒီနေ့တာနှစ်ပါးနောက်ထပ်ရအောင်မှာတပါးကအဲ10တန်းမှာတပါးသာဂုံနူးပါပြီးတော့တပါးကတော့အဲ10တန်းအောင်တာဒီနေ့10တန်းအောင်မိသားလေးတွေ3ပါးထူးထူးခြားခြားရောက်လာကြတာရှိတယ်နော်အဲအဲ့ဒါလေးတွေဆိုရင်ဒါဆိုရင်သူကအဲရှိနေကြတဲ့ကိုရင်လေးတွေကိုအကြပြီးတော့အဲဝစ်ကြတာဒီเจ้าကစီကံလေးထုတ်ထားတာရှိတယ်တရန်တရန်ကိုနှစ်နှစ်ကြာရင်เจ้าထွက်ပေးရနော်ဘယ်နှစ်နှစ်ကြာရင်နှစ်နှစ်ကြာရင်ဒီတစ်နှစ်ကြာနောက်တစ်နှစ်ဆက်ကြသွားရင်အဲ့ဒီကိုရင်ကเจ้าထွက်ပေးရအဲအဲ့ဒါမျိုးလေးဖြစ်တော့အဲကြိုးစားမှုလေးတွေနဲ့နေကြတဲ့အတွေ့အကြုံတို့ဒါကိုရင်အရွယ်ဖြစ်ကြပေမဲ့ပိဋကတ်တပုံသဘောရေးပြီးအောင်သွားကြတဲ့ကိုရင်နေဆိုရင်ဒါအခုနော်အဲ50 60လောက်ထိပိဋကတ်တပုံပြီးတာတွေဖြစ်သွားကြเนาะသဘောတရားရေးပြီးအဲအဲ့ဒါမျိုးလေးတွေပြုစုပြုထောင်ပေးပြီးတော့ဒီเจ้าကိုနေခြင်းနဲ့ကိုရင်လေးတွေအတွက်ဆိုပြီးတော့ငါကဒီเจ้าမှာလာဖြေကြလာဖြေလိုက်လို့အောင်ရင်ဒီเจ้าကထားပြီးတော့မအောင်ရင်တော့ကိုပြန်ခေါ်သွားရအဲ့ဒါမျိုးခေါ်သွားရတော့နောက်နှစ်ရောက်တော့နောက်နှစ်ထိကိုမရှိတော့ကိုရင်ကလူထွက်ထွက်သွားကြအဲ့လိုဆိုတော့နောက်ထပ်ဒီเจ้าတော့အဲတီထောင်မှုလိုတယ်ဒီမှာလာပြီးနေတဲ့ကွင်ကနေကြတဲ့ကွင်လေးတွေအတွက်တစ်နှစ်ပြုစုပြုထောင်ပေးတဲ့အကြောင်းလုပ်မယ်ဆိုပြီးတော့ပထမပြင်ဥလွင်ကိုရည်ဝဲပြီးတော့အဲပြင်ဥလွင်မှာမြေနေရာလိုက်ပြီးတော့ကြည့်တယ်အဲ့ဒီကြည့်နေတော့မယ်ဘုန်းကြီးတစ်ပါးကနေပြီးတော့ကြောက်ဆယ်ကဘုန်းကြီးကရှင်မယစာသင်တိုက်တီထောင်ခြင်းနဲ့ဆိုရင်တပည့်တော်မှာမြေရှိတယ်အဲမြေလည်းပဲတော်တော်ကျယ်ကျယ်ပြန့်ပြန့်နော်အရှိအနောက်ဆိုရင်အဲဘီ900လောက်ရှိမယ်နော်ပတ်ပတ်လဲ900ပတ်လဲလောက်ရှိတယ်ရှင်မယားအဲအချီလာကြည့်လိုက်လို့သဘောကျရင်တပည့်တော်လှူဒန်းပေးမယ်ဆိုအဲ့ဒါနဲ့တင်
60အနောက်တာကရစံပြကြေးရွာမှာတကြောင်တီထောင်ထားတာရှိတယ်။အဲ့ဒီအကြောင်းကြတော့တရတော်ဓမ္မရရအကြောင်းတိုင်းတဲ့။ဘာအကြောင်းတိုင်းအဲတရတော်ဓမ္မရရအဲ့ဒီအကြောင်းကတော့အခြေခံအကြောင်းပေါ့တောရွာကနေပို့လိုက်ရင်ဒီအကြောင်းကိုဝင်ဖြေလို့အောင်ရင်အောင်မအောင်ရင်အဲ့ဒီအကြောင်းမှာအခြေခံတစ်နှစ်ထားဒါမှမဟုတ်ရင်ဒီเจ้าမှာဝင်ဖြေနိုင်လောက်တဲ့အဆင့်မရှိသေးဘူးဆိုရင်အဲ့ဒီเจ้าကိုတက်ရိုက်တောရွာကနေပို့လိုက်ရင်အဲ့ဒီเจ้าမှာတစ်နှစ်အဲထားထားပြီးတော့အခြေခံစာသင်ပေးပြီးတော့ပြီးရင်ဒီเจ้าကိုဝင်ပြီးဝင်ခွင့်ဖြေအောင်ရင်ဒီเจ้าမှာနေကြအဲ့ဒါမျိုးလုပ်တော့အဲ့ဒီเจ้าမှာတော့ကိုငယ်လေးတွေကဒီနှစ်ဆိုရင်100လောက်အဲ့ဒီဘက်မှာရှိအဲအဲ့ဒီကနေဒီကိုရောက်လာတာじゃဒီနှစ်90လောက်ရောက်ကြတယ်အဲ့ဒီเจ้าကနေဒီเจ้าကိုပို့အဲ့ဒါနဲ့ရင်เจ้าကနှစ်เจ้าဖြစ်သွားအဲနှစ်ကြောင်းဖြစ်ပြီးတော့နောက်ထပ်တစ်ခါဘလို့စိတ်ကူးမှုမိလဲပြောရင်ဒါကဘုန်းကြီးစာတင်ကြတာဘုန်းကြီးစာတင်ပြီးသွားလို့ရှိရင်နိုင်ငံညာသာသနာပြုဖို့ရလဲလိုအပ်တယ်ပေါ့နိုင်ငံညာကြတော့အဲ foreign language တခုခုတက်ကြွမှုလိုတယ်ဦးဇင်းတို့သိနေတဲ့ပါဠိစာပေတွေကိုအင်္ဂလိပ်လိုဘာသာပြန်နိုင်မှုလိုတာပေါ့ဥပမာတပပပတ္တအကရဏံဆိုရင် it is a valley one not to do any evil ဆိုအင်္ဂလိပ်လိုပြောရဆိုတတ်ဖို့လိုတာပေါ့နော်အဲ့ဒါမျိုးဘာသာပြန်တတ်ဖို့လိုတော့ foreign language သင်ပေးတဲ့ကျောင်းတစ်ကျောင်းတော့တီထောင်သင့်နေဆိုအဲ့ဒါနဲ့ဥစဉ်မြို့တယ်အဲ့ဒါလည်းပဲနော် college တီထောင်မှုရလို့တာဘာတီထောင်မှုရ collegeအဲကောလိပ်ကျောင်းဆိုဓမ္မတရဘာတန္တရကောလိပ်တဲ့ဘာကောလိပ်ဓမ္မတရဘာတန္တရကောလိပ်ဓမ္မတရ College of Languages ဆိုအဲ့ဒီမှာကျတော့ Foreign Language နိုင်ငံညာဘာသာစကားသင်ပေးတယ်အဲ့ဒါလည်းပဲဆရာတော်တစ်ပါးစီမှာလျှောက်တော့ဆရာတော်တစ်ပါးကကဲတို့မှာကျောင်းတိုက်အကျယ်မြေရှိတယ်ရှင်မယားသာသနာပြုလုပ်ငန်းလုပ်ရင်လှူပေးမယ်ဆိုအဲ့ဒါနဲ့တယ်မြို့တယ်62လမ်း28 29မှာကျတော့ college ကျောင်းဖွင့်ထားတာရှိတယ်။အဲ့ဒီဘက်ကကျတော့ language 4မျိုးသင်ပေးတာနော်။အင်္ဂလိပ်ဘာသာသင်ပေးတယ်၊တရုတ်ဘာသာသင်ပေးတယ်၊ကိုရီးယားဘာသာသင်ပေးတယ်။အဲနောက်ဂျပန်ဘာသာသင်ပေးတယ်။အဲ့ဒီဘက်က language 4မျိုးသင်ပေးပြီးတော့အဲ့ဒီဘက်ကကျတော့ကိုရင်လေးတွေပါမွေးတယ်။အဲ့ဒီဘက်ကကိုရင်လေးတွေကျတော့ပုံစံတစ်မျိုးသူကကျတော့9ရန်းကနေ10ရန်းထိသင်ပေးတယ်။ဘလောက်ကနေဘလောက်ငါးရန်းကနေ10ရန်းထိအဲတောရွာကကျောင်းတွေကနေ4ရန်းအောင်ခဲ့ပြီးတော့9ရန်းမြို့ပေါ်နေခြင်းနဲ့ဆိုရင်သင်္ကန်းဝတ်လေးနဲ့နေလို့ရတယ်နေပြီးတော့အဲ့ဒီကျောင်းမှာအဲ9ရန်း6တန်းအဲ့ဒီကနေ10ရန်းထိပေါ့အဲ့ဒါမျိုးမွေးထားတာအဲ့ဒီဘက်ကကျတော့ကိုရင်200ကျော်ရှိနော်အဲသူတို့ကကျတော့ပုံစံတစ်မျိုးသူတို့ကကျတော့10ရန်းပြီးမှဘဝကိုဆုံးဖြတ်လူထွက်မှဆိုရင်လည်းထွက်ပြီးတော့အဲတန်းချောင်းလိုက်လို့ရတယ်တကယ်လို့အဲ့ရမျိုးမဟုတ်ဖဲနဲ့သင်္ကန်းဝင်းနဲ့ပဲဆက်နေခြင်းနဲ့ဆိုရင်ဆယ်ရန်ပြီးသွားရင်ဘုန်းကြီးစာတစ်ဖက်ကပြန်တင်ပြီးတော့ဟိုဘက်ကလူဘက်ကကြတော့ distant အဝေးတင်ထားပြီးတော့ဘုန်းကြီးဘက်ကကြတော့အစကနေစတင်လူဘက်ကလည်းဘွဲ့ရဘုန်းကြီးဘက်ကလည်းဘွဲ့ရနှစ်ဖက်ရပညာရှင်များပေါ်ထွန်းရေးဆိုအဲ့ဒီဘက်ကြောင်းကြတော့အဲဒီနှစ်တာ220လောက်ရှိတယ်နော်အဲ့ဒါကြောင့်စုပေါင်းရင်တန်းက900ရှိတယ်အဲ့ဒါဘာလဲလို့ပြောတော့အသက်ရှင်သန်နေတုန်းမှာသာသနာတော်ရဲ့ရှေ့ရီးကိုမျောတွေးပြီးတော့တို့မရှိတော့ရင်တို့ပြန်တော်မူသွားရင်အထိပါလှမ်းကြည့်ထားပြီးတော့နောက်ကမျိုးဆက်ကိုမွေးထားရတာမရှိဘူးလားရှိအဲအဲ့ဒါမျိုးမျိုးဆက်တွေကိုမွေးထားပြီးတော့အဲ့ဒီမျိုးဆက်တွေကနေပြီးတော့သာသနာနဲ့ပတ်သက်ပြီးတော့ဦးဇင်းတို့အသက်ရွယ်တွေတိတ်ကြီးသွားရင်မဟောမပြောနိုင်တော့ရင်သူတို့ကဟောပြောကြလိမ့်မယ်။စပေမပို့ချနိုင်ရင်သူတို့ကပို့ချကြလိမ့်မယ်။စပေမရေးနိုင်တော့ရင်သူတို့ကရေးကြလိမ့်မယ်။ဆိုပြီးတော့နောက်ကမျိုးဆက်ကိုကြကြနနပြုစုပြောထောင်ရတာရှိတယ်။အဲဒါကြောင့်ဒါကဥစဉ်တို့သာသနာရေးဘက်နဲ့ပတ်သက်တာ။ဒုသူတော်စင်တို့လူဘက်ကလည်းပဲတက်နိုင်တယ်မြတ်ပြုစုပြောထောင်ထားဖို့လိုသလားမလိုဘူးလား။လိုတယ်။ဒုသူတော်စင်တို့ကိုယ်တိုင်းနဲ့သာသနာကြီးညိုတဲ့ယုံနဲ့မပြီးဘူးပေါ့။သာသမီကသာသနာကြီးညိုတတ်ဖို့လိုတယ်သာသမီတွေအသက်ကြီးလာလို့အိမ်တော်နေကြရင်လေမြေးတွေမြစ်တွေကသာသနာကြီးညိုတတ်ဖို့လိုသလားမလိုဘူးလားလိုတယ်ဒုသူတော်စင်များဒီနေ့ခေဒီနေ့ခါတွေ့လိမ့်မယ်သာသနာနဲ့ပတ်သက်လို့ဆဲကြဆိုးကြကိုရော်တွေလည်းပဲငါကိုင်းတုတ်ကြယရနာသုံးပါးနဲ့ယံဖြစ်နေတာတွေတွေ့လိမ့်ဒုသူတော်စင်များယရနာသုံးပါးနဲ့ပြဿနာတက်လိလိနိုင်ငံရဲ့အနေထားဒုက္ခရောက်လိလိဖြစ်လိမ့်မယ်တို့သူတော်စင်များလူဆိုတာဟိုဘက်ဒီဘက်မှာမကောင်းတာတွေတော့ရှိကောင်းရှိလိမ့်မယ်ဒါပေမဲ့
ယရနာသုံးပါးထဲမှာကောင်းကောင်းမွန်မွန်နေထိုင်နေကြတဲ့ယန္တန်ငါတွေများစွာမရှိဘူးလားရှိတယ်အဲသာသနာတော်ဝန်နှစ်ခုကိုအဓိကထားပြီးလုပ်နေကြတဲ့ပုဂ္ဂိုလ်တွေရှိကြတယ်သာသနာတော်မှာနေရင်အဲအဓိကတော်ဝန်နှစ်ရက်သတ်မှတ်ထားတာရှိတယ်စာပေတော်ဝန်နဲ့တရားအထုတ်တဲ့တော်ဝန်ပြောကြည့်ပါစာပေတော်ဝန်နဲ့တရားအထုတ်တဲ့တော်ဝန်အဲ့ဒီတာဝန်နှမျိုးကိုကြည်ပြောင်းအောင်ထမ်းနေတဲ့ပုဂ္ဂိုလ်မှန်သမျှသည်ဒုသူတော်စင်များသာသနာချစ်စိတ်နဲ့ဖရာကိုချစ်စိတ်နဲ့အဲကိုဘဝကိုသာသနာအတွက်မြုပ်နှံပြီးတော့နေကြတာတွေမရှိဘူးလားရှိတယ်တက်ဆွမ်းသမျှသီလသမာဓိပညာနဲ့နေကြတဲ့ပုဂ္ဂိုလ်တွေရှိတယ်အဲ့တော့ကြောင့်မို့ဝလုံးသိမ့်ပြီးတော့အကုန်လုံးယရနာသုံးပါးလုံးငါကင်ကြီးတဲ့တုတ်နေရင်ဒုက္ခရောက်စရာတွေမရှိဘူးလားရှိအဲ့ဒါကြောင့်ဒုသူတော်စင်တို့ရဲ့အစဉ်ဆက်လေးတွေကလည်းဘာသာသာသနာနဲ့ပတ်သက်လို့ကြီးညိုတတ်အောင်ပြုစုပြောထောင်မှုမလိုဘူးလားလို့လေအဲ့ဒါမျိုးဆရာနဲ့တကလက်တွဲထားမှငြိမ်းချမ်းတဲ့ဘဝဆိုတာတည်ဆောက်လို့ရတာတဲ့ဘာဘဝငြိမ်းချမ်းတဲ့ဘဝဆရာနဲ့တကကသူ့ဘက်ကိုယ့်ဘက်တာဝန်လေးတွေရှိတယ်ဦးဇင်းတို့ဘုန်းကြီးရံဘက်ကတာဝန်ကကြတော့အဓိကလောကလူသားကိုဘာလို့ပေးရမှာလဲလို့ပြောရင်ဓမ္မာနုဂဟတာဝန်နဲ့ဗာတာဝန်ဓမ္မာနုဂဟတာဝန်အဲဓမ္မာနုဂဟတာဝန်ဆိုတာတရားနဲ့ချီးမြှောက်ပေးရမယ်တဲ့ဘာနဲ့တရားနဲ့ချီးမြှောက်ပေးရဒုသူရောစင်များလောကလူသားကိုကြည့်ကြည့်ရင်ဘလောက်အစင်တန်းမြင့်မြင့်ဘလောက်စင်တန်းမဲနေနေလူသားမှန်တဲ့ပုဂ္ဂိုလ်တွားပြီးတော့ကြည့်ရင်လောဘတွေမရှိဘူးလားရှိတယ်လောဘတွေကလည်းအပြည့်ပဲဒေါသတွေလည်းမရှိဘူးလားရှိဒေါသတွေကလည်းအပြည့်ပဲမောဟတွေကလည်းအပြည့်မာမနတွေကလည်းအပြည့်အဲ့ဒါမျိုးလောဘဒေါသမောဟတွေအပြည့်တခါလေကိုကကြီးပွားချမ်းသာနေကိုကကြီးပွားတာတော့မှန်တယ်နောက်ကပုဂ္ဂိုလ်ကြတော့ကြီးပွားအောင်ချမ်းသာအောင်လုပ်လာရင်ကိုကနေမကြိုက်ဒုက္ခပေးပြီးတော့အမျိုးမျိုးကန့်နှံ့တိုက်တာဒါမျိုးတွေမရှိဘူးလားရှိလူရဲ့သဘောကပထမကိုအောင်မြင်နေတာဒုတိယကျတော့သူတော်ဘာအောင်မြင်မှာစိုးတာဒါမျိုးတွေမရှိဘူးလားရှိတယ်အဲ့ဒီအောက်တန်းကြတဲ့စိတ်ဓာတ်တွေတာတောင်းကျမ်းလာရင်လောကကြီးငြိမ်းချမ်းဖို့ရှိသေးလားမရှိတော့ဘူးတဲ့နောက်ဒုသူတော်စင်များလူရဲ့သဘောကဘာလေးတွေရှိတတ်တုံးဆိုတော့မနာလိုတဲ့စိတ်တွေပြင်းထန်တတ်တယ်တဲ့ဘာစိတ်တွေမနာလိုတဲ့စိတ်တွေပြင်းထန်တတ်တယ်ဒုသူတော်စင်တို့မနာလိုတဲ့ဆိုတာကကိုယ့်တက်သာသွားရင်ကြည့်မရမြင်မရလားပြောကြည့်ပါကိုယ်တည်းသာသွားရင်ကြည့်မရမြင်မရအဲ့ဒါမျိုးဖြစ်ပြီးတော့ကိုယ်တည်းသာတဲ့ပုဂ္ဂိုလ်နဲ့တွေ့ရရင်မဲ့ကရွက်ကဗက်တိုက်ခါဒါမျိုးတွေမရှိဘူးလားရှိတယ်အဲ့ဒီစိတ်ဓာတ်တွေကမှန်ရဲ့လားမမှန်ဘူးအဲ့ဒီမမှန်တာတွေကိုမှန်အောင်တဲ့ပေးရမယ်တာဝန်ကဘုန်းကြီးရန်ရဲ့တာဝန်ပဲတဲ့ဟုတ်တယ်မို့လားအဲ့ဒါကြောင့်လောကလူသားဖြစ်နေရင်အဓိကကတော့တရား၅မျိုးမတောင်းကျမ်းမှုလိုတယ်ပေါ့တရားဘယ်နှမျိုးလောဘမတောင်းကျမ်းမှုလိုတယ်ပြောကြည့်ပါလောဘမတောင်းကျမ်းမှုလိုတယ်လောဘတွေသိပ်ပြီးတော့တောင်းကျမ်းလာရင်အဲ့ဒီပုဂ္ဂိုလ်ကတရားလွတ်သွားတော့တာတဲ့လိုချင်စိတ်များရင်တရားလွတ်သွားပြောကြည့်ပါလိုချင်စိတ်များရင်တရားလွတ်သွားဘုံကြီးရန်ဝတ်နေတယ်လောဘသိပ်ကြီးရင်အဲ့ဒီဘုံကြီးလည်းပျက်စီးတော့တာပဲလူသားဘဝနဲ့နေတယ်လောဘသိပ်ကြီးရင်ပျက်စီးသွားတော့တာအဲ့ဒါကြောင့်မို့တို့သူတော်စင်များလောဘကရှိတာတော့မှန်တယ်ဒါပေမဲ့မှန်ကန်တဲ့လောဘမျှတတဲ့လောဘဖြစ်ဖို့လိုသလားမလိုဘူးလားလိုတယ်အဲဒါကြောင့်ဘဝခန္ဓာလေးရတဲ့ခိုက်တမှာဒုသူရောစင်များသူပဲဖြစ်ဖြစ်ကိုပဲဖြစ်ဖြစ်လောဘအလွန်ကြီးခြင်းကိုရှောင်ရမယ်တဲ့ဘာအလွန်ကြီးလောဘအလွန်ကြီးနောက်နံပါတ်1ကကြတော့ဒေါသအလွန်ကြီးတာတဲ့ပြောကြည့်ပါဒေါသအလွန်ကြီးတာဒုသူရောစင်များဒေါသကသိပ်ပြီးတော့ကြီးလာရင်အဲ့ဒီပုဂ္ဂိုလ်ကအကောင်းဆုံးသိသေးလားမသိတော့ဘူးတဲ့ဒေါသတာသိပ်ပြီးတော့ကြီးလာပြီဆိုရင်အကောင်းဆုံးကိုမဝေဖန်မခွဲခြားနိုင်တော့ဘူးဒေါသရဲ့အလျောက်ဒီလိုတုံ့ပြန်ချလိုက်မယ်ဒီလိုလှုပ်လိုက်မယ်ဒီလိုပုံစံမျိုးနဲ့ငါချလိုက်မယ်ဒီလိုလှုပ်လိုက်ရင်တော့ तू ဒုက္ခရောက်ဒီလိုလှုပ်လိုက်ရင်တော့အသက်ပါသေးတယ်ဆိုပြီးတော့ဒေါသသိပ်ကြီးလာရင်အဲ့ဒီပုဂ္ဂိုလ်ကမကောင်းတဲ့အတွေးကြီးတဲ့တွေးပြီးတော့ဒုက္ခရောက်စေတတ်တဲ့အတွေးမျိုးသူတော်ဘာကိုဆင်းရဲတွေးစေတတ်တဲ့အတွေးမျိုးအဲ့ဓာရီကြီးတဲ့တောင်းကျမ်းကုန်တာမရှိဘူးလားရှိအဲ့ဒါကြောင့်မို့ဒေါသတိတ်ကြီးရင်ဘုံကြီးဒေါသကြီးလည်းမကောင်းဘူးလူဒေါသကြီးလည်းမကောင်းဘူးအဲဘုံကြီးရန်ဒေါသကြီးရင်အဲ့ဒီကြောင်းတိုက်ကိုသွားပြီးတော့ကြီးရင်ကိုရင်ငယ်လေးတွေမနေနိုင်ဘူးဥစဉ်ငယ်တွေမနေနိုင်ဘူး
ဘာလို့လဲပြောရင်ဒေါသကြီးလွန်းတဲ့အတွက်ကြောင့်ရိုက်တာနှစ်တာနဲ့ခဏနဲ့အကုန်ထွက်ပြေးကုန်တာမရှိဘူးလားရှိတယ်တဲ့အဲ့ဒါကြောင့်ဒုသူတော်စင်များအပြစ်ဆိုတာတော့ငယ်ရွယ်တဲ့ပုဂ္ဂိုလ်မှကြီးလိုက်ရင်အပြစ်လွတ်ဖို့လွယ်ရလားမလွယ်ဘူးဒါပေမဲ့ကိုယ်အရွယ်နဲ့နှိုင်းမကြည့်ပဲနဲ့ကိုယ်ငယ်ငယ်ကအရွယ်နဲ့နှိုင်းကြည့်ဖို့လိုသလားမလိုဘူးလားဩဒီအရွယ်တော့ပြေးတဲ့လွားတတ်တယ်ဒီအရွယ်ကတော့ဆော့တတ်တယ်ဒီအရွယ်ကတော့ဘလို့လုတ်တတ်တယ်တို့တော့ငါလေဒီလိုလာခဲ့တာပဲဆိုပြီးတော့ပြန်ကြည့်ပြီးတော့ကိုဒေါသကိုကိုအတိနဲ့ကိုပြန်ထိမ့်မှုလို့သလားမလို့ဘူးလားလို့တယ်ဒေါသူရောစင်တို့လည်းအတူတူပဲပေါ့လောကလူဘဝကြီးမှာကိုရဲ့သားတွေသမီးတွေနောက်ကတက်လာတဲ့ပုဂ္ဂိုလ်တွေရှိလေအဲ့ဒီပုဂ္ဂိုလ်တွေကိုဒေါသကြီးသိပ်ပြီးတော့ကြီးလွန်ရင်ကိုရဲ့အဖေကြီးအမေကြီးတွေဖြစ်နော်အဖေအမေတွေဖြစ်ပေမဲ့နောက်ကသားသမီးကချစ်ဖို့ရမလွယ်ဘူးဖြစ်တာပေါ့ဟုတ်တယ်မို့လားအဲ့ဒါကြောင့်မို့ဒုသူရောစင်များဘာတွေကိုလျှော့ချရဒေါသတွေကိုလျှော့ချပြီးမေတ္တာလေးနဲ့လောကမှာနေဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါကြောင့်မို့လောဘကြီးလွန်းရင်လည်းပျက်စီးတယ်ဒေါသကြီးလွန်းရင်လည်းပျက်စီးတယ်တဲ့နောက်တစ်ခုကမောဟကြီးခြင်းတဲ့ဘာကြီးခြင်းမောဟကြီးခြင်းမောဟဆိုတာမသိတာတွေ့ဝေတာကိုပြောတာအဲ့ဒါကြောင့်မို့ခေါင်းဆောင်လောက်ကြတဲ့ပုဂ္ဂိုလ်ဆိုရင်မတိမှုအားကနေသွားဖို့လိုတယ်ခုဦးဇင်းတို့ဆိုရင်ဒီကျောင်းတက်ရဲ့ခေါင်းဆောင်ဒီကျောင်းတက်ရဲ့စာဝတ်နေရေးကျမ်းမာရေးအကုန်လုံးဒီဦးဇင်းတို့ပေါ်မှာတာဝန်ရှိတယ်ပေါ့အဲဒီကျောင်းတက်ကနေနေတဲ့ကိုရင်များပညာမတက်ရင်လည်းဦးဇင်းရဲ့တာဝန်ပဲစားစရာမရှိရင်လည်းဦးဇင်းရဲ့တာဝန်ဝတ်စရာမရှိလည်းဦးဇင်းတို့ရဲ့တာဝန်ဆိုရှေ့ကခေါင်းဆောင်ဖြစ်တဲ့ပုဂ္ဂိုလ်ဒီအဖက်ဖက်ကနေအကုန်လုံးသူတို့တဲ့တိတက်ပြီးတော့နေဖို့ရှိရေးကိုသူတို့တဲ့ပို့ပြီးတော့တွေးနိုင်ကြံဆနိုင်မှုလိုသလားမလိုဘူးလားလိုတယ်အဲဒါကြောင့်မို့မောဟအာနေအောင်တက်နိုင်သမျှဖရာရဲ့တရားလေးတွေဖတ်ပေးရမယ်ဖရာရဲ့တရားတော်လေးတွေနားပေးရမယ်ဖရာရဲ့တရားလေးတွေကိုနှလုံးသွင်းပေးရမယ်အဲ့ဒါမျိုးနေထိုင်သောအားဖြင့်မောဟမတိမှုတွေအပြော့ပြီးတဖြည်းဖြည်းနဲ့တိမှုအားတွေများလာလေလေတုတ်တက်လေလေပဲဟုတ်တယ်မို့လားအဲ့ဒါကြောင့်မို့ဒုသူရောစင်များမောဟများရင်လည်းပျက်စီးတတ်တယ်ပြောကြည့်ပါမောဟများရင်လည်းပျက်စီးတတ်တယ်အဲလောဘကြီးလွန်ရင်ပျက်စီးတတ်တယ်ဒေါသကြီးလွန်ရင်ပျက်စီးတတ်တယ်မောဟအကြီးလွန်ရင်လည်းပျက်စီးတတ်တယ်ကဲနောက်တစ်ခုကကြတော့ဒုသူရောစင်များမနာလိုစိတ်ပြင်းထန်တာတဲ့ပါတယ်လေအဲမနာလိုတဲ့စိတ်ပြင်းထန်တာတို့သူတော်စင်များမနာလိုတဲ့စိတ်သိပ်ပြီးတော့ပြင်းထန်လို့ရင်လေအဲ့ဒီပုဂ္ဂိုလ်ကပျက်စီးတတ်တယ်တဲ့မနာလိုစိတ်အားကြီးတဲ့ပုဂ္ဂိုလ်ကဘယ်တော့မှလောကသားပေါ်မှာအမြင်မကြည်နိုင်ဘူးသူ့ရဲ့စိတ်ဟာအမြဲတမ်းအကုသိုလ်နဲ့ပဲလုံးလဲခတ်ပြီးတော့နေတယ်တဲ့စီးပွားသွားကိုယ့်ရဲ့သားသွားလဲကြည့်မရမြင်မရပညာအပြင်သားသွားလဲကြည့်မရမြင်မရယာရုအနာအပြင်သားသွားလဲကြည့်မရမြင်မရအဲ့ဒါမျိုးဖြစ်နေရင်အဲ့ဒီပုဂ္ဂိုလ်ရဲ့ဘဝဟာနိစဉ်နဲ့အမြမနှက်ခင်းလင်းလာတာနဲ့အကုသို့မဖြစ်ဘူးလားဖြစ်တယ်အဲ့ဒါကြောင့်တက်နိုင်သမျှဒုသူရောစင်များအဲမနာလိုတဲ့စိတ်ကိုလည်းလျှော့ချဖို့လိုသလားမလိုဘူးလားလိုတယ်မနာလိုတဲ့စိတ်ပြင်းထန်လွန်းရင်လည်းပဲအဲ့ဒီပုဂ္ဂိုလ်ရဲ့ဘဝပျက်စီးတတ်တယ်တဲ့ကဲနောက်တစ်ပါးကတော့ဝန်တူတဲ့စိတ်တဲ့ပါတယ်လေဝန်တူတဲ့စိတ်ဝန်တူတဲ့စိတ်တွေသိပ်ပြီးတော့ပြင်းထန်လွန်းရင်လည်းပျက်စီးတတ်တယ်တဲ့ဝန်တူတာကြတော့အဲဘာတွေကိုဝန်တူတာလဲပြောတော့အာဝါဒမစ္စရိယဆိုတော့နေရာထိုင်ငင်းနဲ့ပတ်သက်လို့ဝန်တူတာတဲ့ဗါတယ်လေနေရာထိုင်ငင်းနဲ့ပတ်သက်လို့ဝန်တူတာဦးဇင်းတို့ဘုန်းကြီးဆိုရင်ဒီလိုကြောင်းနဲ့ပတ်သက်လို့ဝန်တူတာလူဆိုရင်နေစရာအဆောက်အုံနဲ့ပတ်သက်လို့ဝန်တူတာဒါမျိုးတွေမရှိဘူးလားရှိအဲအာဝါဒမစ္စရိယဒါလည်းပဲမကောင်းဘူးတဲ့နောက်ကုလမစ္စရိယဆိုတာဆွေမျိုးတို့တကားရကမတွေနဲ့ပတ်သက်ပြီးတော့ဝန်တူတာတဲ့ကိုနဲ့ခင်တဲ့ပုဂ္ဂိုလ်ကိုကျန်တဲ့ပုဂ္ဂိုလ်ခင်သွားမှစိုးတာသူ့နောက်ကိုပါသွားပြီးကို့ပစ်ထားခဲ့မှစိုးတာအဲ့ဒါမျိုးတွေသိပ်ပြင်းထန်လို့ရင်လေအဲ့ဒီပုဂ္ဂိုလ်ရဲ့လောက်ရတရားလမ်းလွဲလာတတ်တယ်တဲ့အာဝါဒမစ္စရိယလည်းမကောင်းဘူးကုလမစ္စရိယလည်းမကောင်းဘူးလာဘမစ္စရိယဆိုတာရှိသေးတယ်လာဘမစ္စရာဆိုပစ္စည်းဥစ္စာရတယ်ကိုယ်ပဲရကျင်ပြီသူတို့ဘာရရင်မကျင်တတ်တာတဲ့ဒါမျိုးကလည်းကောင်းရင်လားမကောင်းဘူးအဲ့ဒါကြောင့်မို့အဲမစ္စရိယတွေကအာဝါဒမစ္စရိယလည်းမကောင်းဘူးကုလမစ္စရိယလည်းမကောင်းဘူးလာဘမစ္စရိယလည်းမကောင်းဘူးနောက်ဝန္နမစ္စရိယကြတော့ဂုံတရင်ကြော်စောတာကိုယ်ပဲနာမည်ကြီးကျင်ပြီးတော့သူတို့ဘာကအဲ့ဒါမျိုးကြိုးစားလာလို့အောင်မြင်လာမှကြောက်တာဒါလည်းပဲသဘာဝကြရလားမကြဘူး
ဲ့ဒါမျိုးဖြစ်နေလဲမကောင်းဘူးတဲ့ကဲနောက်ဆုံးတစ်ခုကျတော့ဓမ္မမစ္စရိယကိုသိထားတာလေးကိုသူတော်ဘာကိုပြောမပြနိုင်တာပြောပြလိုက်ရင် तू သိသွားမယ် तू သိသွားရင်ငါနဲ့ဒန်းတူသွားလိမ့်မယ်ဆိုပြီးတော့အဲ့ဒါမျိုးတွန့်တူတာမျိုးလှုပ်သိမ်းရလားမလှုပ်သိမ်းအဲ့ဒါကြောင့်မို့အဲ့ဒီတရား၅ပါးလောကကြီးကိုကောင်းကျိုးမပေးဘူးတဲ့အဲ့ဒါကြောင့်ဦးဇင်းတို့ဘုန်းကြီးရန်ကလူသားဖြစ်နေတဲ့ပုဂ္ဂိုလ်များလမ်းလွဲနေတယ်ဆိုလို့ရှိရင်တက်နိုင်သမျှတဲ့ပေးရမယ်တောင်းမရှိဘူးလားရှိတယ်အဲအဲ့ဒါကိုဓမ္မနုဂဟတရားနဲ့ချီးမြှောက်ထောက်ပံ့တာတဲ့ဗါတယ်လေဓမ္မနုဂဟတရားနဲ့ချီးမြှောက်ထောက်ပံ့အဲ့ဒါကြောင့်မို့တရားတွေသင်ထားတဲ့ဥစဉ်တို့ကဒုသူတော်စင်တို့ကိုတရားနဲ့ချီးမြှောက်ရအဲ့လိုဆိုလူသားကကြတော့ဘုန်းကြီးရန်ကိုဘာနဲ့ချီးမြှောက်ရလဲလို့ပြောရင်သူကကြတော့ပစ္စည်းနဲ့ချီးမြှောက်ထောက်ပံ့ရတာတဲ့ဗါတယ်လေအာမိသနုကဒုသူတော်စင်များအာမိသနုကဆိုတော့အခုဘုန်းကြီးရံဝေးလို့ရှိရင်စွမ်းသင်္ကန်းကြောင်းဆေးဒါမျိုးတွေမရှိဘူးလားအဲစွမ်းနဲ့ထောက်ပံ့တယ်ဆိုအခုဒုသူတော်စင်များဆွန့်လာကတ်တာအဲအဲ့ဒါဆိုရင်အာမိသနုကဟုတ်တယ်မို့လားအာမိသနုကနဲ့ထောက်ပံ့လူတန်းမှုလောက်ကြတာစွမ်းတို့သင်္ကန်းတို့ကြောင်းတို့ဆေးတို့အဲဘုန်းကြီးရန်နေခုကြောင်းနေဆောက်တာဆိုတော့သူ့ငွေကြေးနဲ့သူ့ဘာသာသူဆောက်တာမဟုတ်ဘူးလူသားဖြစ်ကြတဲ့ပုံကိုယ်တွေကနော်အဲထောင်ချီပြီးတော့ဆွန့်လွတ်ပြီးတော့ဆောက်လို့ကြရတာမရှိဘူးလားရှိအဲအဲ့ဒါမျိုးနဲ့ဒုသူတော်စင်များလူသားဖြစ်တဲ့ပုံကိုယ်ကကြတော့ဘုန်းကြီးရန်ကိုပစ္စည်းနဲ့ထောက်ပံ့ပြီးပစ္စည်းနဲ့ဘုန်းကြီးရန်ကလူသားကိုပြန်ပြီးထောက်ပံ့ရအဲ့ဒါကြောင့်မို့နှစ်ဦးလုံးနှစ်ဖက်လုံးဟာနှစ်မျိုးလုံးရှိမှဒုသူတော်စင်များတင့်တယ်တာတဲ့ဘယ်နှမျိုးလုံးရှိမှနှစ်မျိုးလုံးရှိမှဘုန်းကြီးဝတ်ထားရင်လဲပစ္စည်းလဲရှိဖို့လိုတယ်တရားလဲရှိဖို့လိုတယ်ပြောကြည့်ပါပစ္စည်းလဲရှိဖို့လိုတယ်တရားလဲရှိဖို့လိုတယ်ဒုသူတော်စင်များကဘုန်းကြီးရန်ကိုပစ္စည်းရအောင်စွမ်းသင်္ကန်းကြောင်းဆေးတွေလှူဒါန်းတာမရှိဘူးလားရှိမူရင်းတင်ထားတဲ့တရားနဲ့ဆိုတော့နှစ်ပါးလုံးဥစဉ်တို့ဘဝမှာလဲစုံသွားဟုတ်တယ်မို့လားနောက်ဒုသူတော်စင်တို့ကြတော့ပစ္စည်းဥစ္စာကိုရှာထားရအဲ့ဒါမျိုးရှာနေတဲ့ပုဂ္ဂိုလ်ကပစ္စည်းကရှိပြီးသားရှိနေတဲ့ပုဂ္ဂိုလ်ကိုဘုန်းကြီးရန်ကဘာထက်ထက်ပေးတာလဲတရားထည့်ပေးတာတဲ့ဘာထည့်ပေးတာတရားထည့်ပေးတာအဲ့ဒါကြောင့်မို့လူသားလည်းပဲအဲပစ္စည်းရောတရားရောရှိသွားဥစဉ်တို့လည်းပစ္စည်းရောတရားရောနှစ်မျိုးလုံးရှိပြီးတော့သာသနာ့ဝန်ထမ်းဘဝမှာလည်းပျော်ပျော်ပါးပါးနဲ့နေဖို့ဒီနှစ်ခုလုံးအရေးကြီးတယ်လူသားဘဝမှာလည်းပျော်ပျော်ပါးပါးနဲ့ဘဝမှာနေဖို့ဘယ်နှမျိုးအရေးကြီးနှစ်မျိုးလုံးအရေးကြီးတယ်နော်ပစ္စယနှုတ်ကလည်းအရေးကြီးတယ်ဓမ္မနှုတ်ကလည်းအရေးကြီးတယ်ဥစဉ်တို့ရောဒုသူတော်စင်တွေရောဒီနှစ်ပါးနဲ့ရှောက်လန်းကြဖို့မလိုဘူးလားလိုတယ်အဲ့ဒါမျိုးနေပြီးတော့ကိုယ့်ဘဝရဲ့အနှစ်သာရကိုကိုထုတ်နိုင်ဖို့လိုတယ်တဲ့ဒီနေရာမှာဗုဒ္ဓရဲ့စာပေမှာအနှစ်ထုတ်ပြထားတာလေးတွေရှိတယ်။ပစ္စည်းဥစ္စာရဲ့အနှစ်သာရကဒါနတဲ့ပြောကြည့်ပါ။ပစ္စည်းဥစ္စာရဲ့အနှစ်သာရကဒါနပစ္စည်းကိုရှာရှာလို့ရလာရင်ကိုယ်လည်းသုံးတစ်ဖက်ကလည်းဘာလုပ်ဖို့လိုလဲ။ဒါနလုပ်ဖို့လိုသလားမလိုဘူးလား။အေးဒါနလုပ်ဖို့လိုတယ်တတ်နိုင်သမျှဒါနလုပ်ထားမှတန်တရာမှာချမ်းချမ်းသာသာနေရ။အဲ့ဒါကြောင့်ဘုန်းကြီးရန်လေသူတော်ဘာကပစ္စည်းတွေလူထားရင်ကိုကြီးတဲ့အလူခံကိုကြီးတဲ့သုံးလို့ဒုသူတော်စင်များအကျိုးမရှိဘူးသာသနာအတွက်သုံးဖို့လိုသလားမလိုဘူးလားအဲအဲ့ဒါကြောင့်မို့ပစ္စည်းဥစ္စာရဲ့အနှစ်သာရကဘာလဲဒါနာနောက်ဒီခန္ဓာကိုယ်ရဲ့အနှစ်သာရကသီလတဲ့ခန္ဓာရဲ့အနှစ်သာရဘာလဲအဲ့ဒါကြောင့်ဘုန်းကြီးဝတ်ထားလေသီလရှိဖို့လိုတယ်လူဘဝနဲ့နေလေဘာရှိဖို့လိုသီလရှိဖို့လိုအဲ့ဒါကြောင့်တက်နိုင်သမျှသီလစောက်တည်ဖို့ကဲနောက်တစ်ခုကအသက်ရှင်တာအသက်ရှည်နေတာရဲ့အနှစ်သာရကဘာဝနာတဲ့ပါတယ်လေဘာဝနာဆိုတာတရားအထုတ်တာခုဒကမာကြီးဆိုရင်အသက်ဘယ်လောက်လဲ80နဲ့ကိုဆိုတော့ဒါအသက်တော်တော်ရတော့တာဖြစ်တော့ဒီဘက်ပိုင်းကြတော့ပို့ပြီးတော့တရားလေးတွေနဲ့နေဖို့လိုတယ်ပေါ့နော်အဲလူကတော့အသက်ကြီးလာလေပူရတာလေးတွေရှိတယ်တခါလေကိုကသာကြမ်းမရည်မကောင်းတာကိုသားသမီးကြမ်းမရည်မကောင်းပါဘူးမိဘကပူကြတာတွေမရှိဘူးလားရှိအင်းဒါပေမဲ့ तू ဘလောက်ဖဲပူပေးပူပေး तू ပူပေးုံနဲ့ကြမ်းမရည်ကောင်းနိုင်ရဲ့လားမကောင်းနိုင်ဘူးအဲ့ဒါကြောင့်သိပ်ပြီးတော့စိတ်ကပူလွန်းရင်ကိုယ့်ကိုယ်ပါလာပြီးထိတတ်တယ်တဲ့အဲ့ဒါကြောင့်အဲဒကမကြီးတို့လည်းအသက်ရွယ်တွေကြီးလာကြတာတခါကြီးလည်းအသက်ရွယ်ကြီးကြပြီဆိုတော့အသက်ရှင်နေရခြင်းရဲ့အနှစ်သာရဖြစ်တဲ့
Pawanaliri paun, tenen demya gunoliri puabu, piyago, diago, tengago, now twali winli liri suramyu, anisa, doka, nadane, eh kanago nyanyo biro, twara liri, lupu, ludalama lula, lure, eramyuline, kuye bawago, hanje nyinine, ngerunga ku chuzagevi, lula baimale, tadamirigo, biuzu, biutong bigevi, ayue jilaro, kubawa, ku nitarao, kukuran yao, dana, tila, Pawanarune Bawawu Shaolan Naine Duro Gaumya Pshija Bazi Gondadi Ke Yiza Kwaliri Kainabiro Yiza Chaya Alumilai Suleya Ashimpaya Dabido Dabido Maru Di Kangu Lagao Kan yi a jogo lagao, payateya, tanga apjin, tomba monswa, yaranago lagao, yongjiba gondi pse yue, shewuswa, taranago, tomba nendagawa, ngabado, tilaro miyako, chendong kanyu, Saudi Jabagong Yi Ashim Yapaya Toma Daba Mwini Mingla Nai Sayaro Tangaro Ashim Yadua Mumya La Swado Swankebwe Bozin Yada Apshabya Dugu Ludanba Yi Sakaba yi Ashim Yapaya Ido Biu Ya Miapo Nya Jiao Chamya Eji Bime Mi Di Shwebji Tau Chiao Lama Gau Phe Yau Ya Balu Toto Bawa Jin Le Ya Le Doka Bidang Yama Abba Magang Hudamya Madwe Yave Taba Esa Mingalago Juega Tarai Yazido Yene Yaku Bubu Damya Miabagago Miba Saya Miutahane Koma Sangja Kozao Naka Ayin Saiwe Shidamya Longzong Bondong Zadde Pipitamya Winni Yaru Yaja Bazi Binga Widi Nya Twe Taru Khozida Alo Jya Jya Dhamya Amya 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 Yura Mujya Bhagongla Taru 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 Alo Jya Jya Dhamya Amya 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 Yura Mujya Bhagongla Tadu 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 Alung Jya Jya Dhamya Amya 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 Yura Mujya Bhagongla Tadu Tadu Ikedu Bhivare Kudukan Siranaru Jau Mwinishinne Dagwa Alungdha Dura Zendo Di Mimiro Bhava Lankhayi Shaolane Niyama Ku Sinapya Chanyang Mama Chanyang Dada Aniye Kenge Aum Yemene Shaolane Nya Gombiwe Mimi Ye Aju Turaba Ye Aju Amyu Bada Dada Na Dwa Saungyuan Nya Njare Dage Duro Gantumya Launu Pichabasi